ဟယ်လိုဖြစ်ခဲ့လဲဆိုပြီးတော့ကျွန်တော်ရဲ့ဝါသနာလဲပြောလို့ရတယ်ကျွန်တော်ဒီခြေရာရဲ့ဖွင့်ပြလုပ်ငန်းတွေကိုကျွန်တော်အရင်ကတည်းကကျွန်တော်လှုပ်ဆောင်နေတဲ့အရာဖြစ်တဲ့ကြောင့်ပေါ့နော်ကျွန်တော်ဒီရာကိုဖယ်လို့ဆိုတဲ့အဖွဲ့အစည်းကိုကျွန်တော်ရွေးချယ်ပြီးတော့ကျွန်တော်ဝင်ခဲ့တယ်ဒီစာဖို့အတွက်ဝန်စာအတွက်ကတော့ကျွန်တော်လယ်စပါးနဲ့ရာစပါးကိုအဓိကမေတ္တာမရှိ
နဲ့တောင်ရစဘာနဲ့လေစဘာကိုစရတယ်ဆိုတာလေလေနဲ့တောင်ရခင်းတွေရှိတဲ့လူတွေပဲစကြတယ်ဒါပေမဲ့မရှိတဲ့လူတွေကဘယ်လိုလုပ်ပြီးတော့ဝမ်းစာပြရှင်းလဲဆိုရင်အဲတို့ဒေတာမှာကပလိုင်းရဲ့တယ်ပလိုင်းရဲ့ပြီးတော့အဲစေးသွားရောင်းတယ်သွားရောင်းပြီးတော့အဒီကနေရလာတဲ့ပတ်စံကိုဆောင်ဝယ်စားတယ်အဲ့လိုမျိုးနဲ့ပဲတရွာလောကအဓိကအဲ့လိုမျိုးပဲဖြည့်ရှင်ကြတယ်ဟမ်ပတ်မချေလောင်ဝမ်းတင်တန်းကိုကျွန်တော်တဲခဲရတော့ဗောနော်လောင်ဝမ်းတင်တန်းကတော့တလအာတိတိတော့တဲခဲတယ်အဲ့တော့အဲ့မှာဘာဖြစ်တဲ့ဆက်တယ်လဲဆိုရင်ဒီကြေးပါမှာသွားပြီးတော့လူထုတွေကိုပဲလို့စီယုံရမလဲဆိုတော့စီယုံပေါ်စီယုံနီးတွေပြီးတော့လူထုတွေကကွာကိုကိုပြီးတော့မိမိအကျအခုချွေလောက်ငါတို့ကိုပဲလို့လှောက်ဆောင်မယ်ဆိုတော့လှောက်ဆောင်တဲ့နီးလောင်းတွေပြီးတော့ကြေးရွာစာအုပ်ကိုပဲလို့ရေသားပြုစုမလဲဘယ်လိုအချက်လက်တွေကောက်မလဲဆိုတော့အဲအရာတွေကိုအမှပို့ချခဲ့ရပါတော့နော်အဲတင်နာပြီးတဲ့ခါမှာကြေးရွာမှာလက်တွေ့အနေနဲ့ဝင်ဆင်းရတော့ဗောဥဆုံးပေါ့เนาะကျွန်တော် BDC ဆိုတော့ဖွဲ့စည်းကိုကျွန်တော်အာပြန်ပြီးတော့ဖွဲ့စည်းရတယ်ပြန်ဖွဲ့စည်းတယ်ဖွဲ့စည်းပြီးတော့ကျွန်တော်တို့ရဲ့ကြီးဝါစာအုပ်ပထမပိုင်းဖြစ်နေတဲ့အဲဒီလူမှုရေးပြမြင်ပုံတွေအရင်မြင်ပြမြင်ပုံတွေအဒီရာသီပြင်ပြဆရာတွေအဲ့ဒါတွေကိုအရင်ဆုံးပြန်ပြီးတော့လှောက်ဆောင်ခဲ့တယ်အဒုတိယအကျင့်ဖဲလို့ရအားလုံးကဒုတိယကျင်းဆိုပြီးတော့အာ round 2တင်နောက်ကိုဆက်လက်ပြီးကျွန်တော်တက်ခဲ့တယ်အဲ round 2မှာလဲကြီးဝါစာအုပ်မှာပါဝင်တဲ့အချက်လက်တွေပေါ့နော်အဲ့ဒီအိမ်မက်မြေပုံတို့အာရင်းမိဒီကျွန်တော်တို့စီမရှိနေတဲ့ပြဿနာတွေအခက်ခဲတွေဦးစားပေးပြဿနာတွေအဲ့ဒါတွေပေါ်ထုတ်နေတဲ့အာခေါင်းစဉ်လေးတွေအမှားကျွန်တော်ပို့ချဆက်လက်ပြီးတော့ round 2မှာပို့ချတယ်ပြီးတော့မျိုးသမီးဆိုင်ရာ၃သချဲ့တွေအမှားကျွန်တော်ပြပြီးတော့တင်ရခဲ့တယ်တင်ရပြီးတော့ကျွန်တော်ကြီးဝါမှာပြန်ပြီးတော့အမှားတလာတိတိကျွန်တော်တင်နာတက်ပြီးတာနဲ့ကျွန်တော်ကြီးဝါပြန်ဆင်းရတော့ဗောနော်အမှားဒီ round 2မှာကျွန်တော်ဘာရီတင်ယူခဲ့တယ်လေဆိုရင်ခုနကြီးဝါစာအုပ်တွေကတပိုင်းတင်နေပြီးတော့ဒီဖွင့်ပြရေးပိုင်းနဲ့ဆိုင်နေတဲ့လေမီယာဥပဒေတို့ပြီးတော့လီဒါရှစ်ကောက်ဆောင်မှုတင်တန်းတွေကောက်ဆောင်မှုအပိုင်းတွေအမှားတင်ရတယ်ပြီးတော့ဒီငင်းချမ်းရေးအကြောင်းတွေကျောင်းဒေတာနဲ့ဖြစ်နေတဲ့ပဋိပက္ခအကြောင်းတွေဘယ်လိုဖြစ်ရှင်းမလဲကျောင်းကြည့်ပါမှဖြစ်နေတဲ့ပြဿနာတွေကိုဘယ်လိုဖြစ်ရှင်းရမလဲဆိုတဲ့အပိုင်းတွေကိုတင်ယူခဲ့တယ်ကျောင်းကြည့်ပါစာအုပ်လောက်တဲ့ခါမှာအခက်အခဲတွေကပါလေလဲဆိုရင်ကျွန်တော်တို့ကတခြားဖွဲ့စည်းတွေလိုမျိုးထပ်ပန်းကြီးတွေကျွန်တော်တို့ကိုအစီအစဉ်ရဲ့ရိုးပြည်သူလူထုကိုကြွေးမွေးရမယ်ပိုင်းနေရတာဖြစ်ရှိတဲ့ခါမှာအာခြားဖွဲ့စည်းနဲ့နိုင်ရှင်ခံရတဲ့အားဖြင့်ကျွန်တော်တို့တက်စင်ဖို့မှုတစ်ခုဖြစ်နေတယ်ပထမပိုင်းတော့အဲ့လိုမျိုးပြည်သူလူထုရာသီရသားတွေအမြင်နဲ့ဒါပေမဲ့နောက်ပိုင်းမှာကျတော့ရာသီရသားတွေအားလုံးလည်းသဘောပေါက်နားလည်ကြတယ်ကျွန်တော်တို့ကပညာပေးရုံတစ်သက်ပဲပြီးတော့ကျွန်တော်တို့ကဒီကြေးဝါစာအုပ်ကိုအကောင့်တစ်ဖော်လိုက်ခြင်းအဖြစ်ကျွန်တော်လှုပ်ဆောင်နိုင်ခဲ့ခြင်းအဖြစ်ကျွန်တော်ကြည့်ပါမှာလာမဲ့အနာကမှာကျွန်တော်ရဲ့သားစဉ်မြင့်ဆက်တွေပြပြတော့အတီချာကျွန်တော်အသုံးပြုလို့ရအောင်ဘောနော်သမိုင်းတွေကျွန်တော်ရဲ့ကြည့်ပါသမိုင်းတွေကျွန်တော်ကြည့်ပါရဲ့အချက်အလက်တွေပြီးတော့ကျွန်တော်တို့ပြဿနာတွေအလူရှင်တွေလာလို့ရှိရင်ကျွန်တော်ဘာလုပ်မလဲအဲဘယ်လိုမျိုးအိမ်မက်မြေပုံတွေကျွန်တော်ဘယ်လိုရေးဆွဲခဲ့တယ်လဲဆိုတာကိုလူများကိုပြလို့ရအောင်ဆိုပြီးတော့ကျွန်တော်ကြီးဝါစာအုပ်ကိုလှောက်ဆောင်ခဲ့ရကျွန်တော်လှောက်ထားတဲ့ကြီးဝါစာအုပ်ကကျွန်တော်တို့ပြည်သူလူထုတွေက
ကျွန်တော်တို့ကဝမ်းမြောက်ဝမ်းသာနဲ့ဒီကြီးကစောက်တကယ်ပဲကိုတိုင်ရေးပြီးတော့ကိုတိုင်ဖို့ထုတ်ပြီးတော့ကိုယ်တိုင်ဆွေးနွေးပါဝင်ခဲ့တဲ့ကြီးပါသူကြီးအောင်သားကိုတိုင်တွေကလှုပ်ဆောင်တဲ့စောက်တုပ်ဖြစ်တဲ့ကြောင့်ရမ်းပဲအားလုံးပဲကျင်းနာဝမ်းမြောက်ကြတယ်အားလုံးနဲ့ကုန်ယူကြတယ်ပြောကြတယ် ကွာဒီအတုံးအကျိုးလူသားတွေအတွက်အကျိုးရှိတဲ့လုပ်ငန်းကိုလှုပ်ဆောင်နေတယ်လို့ကွာကိုခံယူတယ်ပြီးတော့လူမှုရေးအနေနဲ့ဒီလုပ်ငန်းတစ်ခုပဲကိုရတာကိုကမဟုတ်ဘူးပေါ့နော်တခြားအဖွဲ့အစည်းတွေဌာနတွေဆိုင်ရာတွေလာတဲ့ခါမှာကပြည်သူလူထုတွေကကိုတအားပြီးတော့အာကိုပြီးတော့သူတို့ကသူနဲ့ဆွေပူစီပြည်တယ်ဌာနဆိုင်ရာနဲ့တွေ့မယ်ဆိုလဲသူနဲ့ဆွေစီပြည်မယ်ဆိုပြည်သူတွေအာ ကိုမှုတွေယုံကြည်မှုတွေလဲရှိလာတယ်ဟိုလှုပ်ဆောင်ချမ်းအဖြစ်အများကြီးလူထုတွေအတွက်အကျိုးပြုလက်လုပ်ငန်းတွေလှုပ်ဆောင်နိုင်ခဲ့တဲ့အတွက်ကြောင့်ကိုကကိုလည်းအားရတယ်ကိုကကိုလည်းကုန်ယူတယ်ပြီးတော့ပြည်တည်လည်းဖြစ်တယ်လူများတွေရဲ့လူရဲ့လည်းအာကိုအားထားတဲ့လူတယောက်အနေနဲ့လည်းလူများတွေကသတ်မှတ်ထားတဲ့ကြောင့်ကိုကကိုလည်းပျော်တယ်အားလည်းရတယ်ပြီးတော့ဆက်လက်ပြီးလည်း အထမှာပြီးတော့ဒီဖွင့်ပြလုပ်ငန်းကိုဆက်လက်ပြီးလှုပ်ဆောင်ဖို့လဲကွာကိုအာအိမ်တစ်ခုအနေနဲ့ဖြစ်သွားခဲ့တာပေါ့နော်